မင်္ဂလာပါခင်ဗျာတနင်္လာနေ့တွင်စီစဉ်ကနေကြိုးဆိုလိုက်ပါတယ်ဒီစီစဉ်ကိုကျော်ဝက်ဝက်ဝိုင်းတော်သားတွေကစီစဉ်တင်ဆက်ထားတာပါဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့တဝဲမြို့မှာနေလေးဆောင်မင်းလောင်တဲ့အကြောင်းတဲချောင်မြို့နဲ့ညောင်စင်ရွာမှာမိုက်ပေါက်ကွဲခဲလို့ရတတူတန်ရရရှိခဲ့တာတနင်္လာနေ့တိုက်အပါဝင်မြန်မာနိုင်ငံမှာဆေးဘေးဆောင်တပ်တန်းကျော်အထိရှိလာတဲ့အခြေအနေ တမန်ကြီးဦးကျော်မိုးထွန်းကိုကုလသမဂမြန်မာကိုယ်စားလှယ်အဖြစ်ဆက်ပြီးတာဝန်ပေးအပ်ခဲ့တဲ့ဆိုတဲ့အကြောင်းမွန်ပြည်နယ်ရေမြို့မှာလက်ဆက်မီတာခါဒီယူနစ်ကိုကြက်တထောင်ပေးသွင်းနေရတဲ့အခြေအနေရွှေနဲ့ပန်စီအကြောင်းစားတဲ့သတင်းကိုနားဆင်ရပါမယ်တဝဲမြို့မှာနေလေးဆောင်မီလောင်ကျွမ်းခဲ့ပါတယ်ဒီကနေ့မနေ့ပိုင်းကတဝဲမြို့နဲ့ အမိုက်ကျော်လောက်ဝေးတဲ့ကြောက်ရွှာမှာနေတိုးဆောင်မီလောင်ပျက်စီးခဲ့ပါတယ်။မနေ့9နိုင်ကျော်လောက်မှလောက်ကျွမ်းခဲ့တာပါ။အချိန်တည်းမှာတဝဲမြို့တဲအုတ်လူရက်ွက်မှာလည်းမီလန့်ခဲ့ပါသေးတယ်။မင်းညာကတော့ညစနာရီလောက်မှတဝဲမြို့ဇေယျရက်ွက်စီပင်စေးကြီးနာကနေတဆောင်မီလောင်ကျွမ်းခဲ့ပါသေးတယ်။ဒီကတဲ့အပတ်ကလည်းလောင်လုံးမြို့နယ်ကိုအင်းနဲ့ဂရက်ငယ်စီကြီးရွာတွေကနေတွေမီလောင်ဆူရှုပ်
တဲ့ချောင်းမျိုးနဲ့ညောင်စင်ရွာမှာမိုက်ပေါက်ကွဲခဲလို့အရသာတူတရားရရှိခဲ့ပါတယ်စစ်ကောင်စီတပ်ကညောင်စင်ရွာထဲကာတူးစီနဲ့ဝင်လာပြီးစစ်စည်းနေတဲ့အချိန်ဒီဇင်ဘာလ19ရက်မနက်8:00နာရီလောက်မှာမိုက်ပေါက်ကွဲခဲ့တာပါညောင်စင်ရွာစီနဲ့စာတင်ကြောင်းဂျာမာပေါက်ကွဲခဲ့တာလို့ဆိုပါတယ်မိုက်ပေါက်ကွဲထိမှန်တဲ့အရသာတူကိုတော့ဒိုဘေကာနဲ့ဒဝဲဆေယိုကိုဖြစ်ဖြစ်ချင်းတည်
ဒီနေ့နိုင်တိုင်ပါဝင်မြန်မာနိုင်ငံမှာစစ်ဘေးရှောင်နှစ်တန်းကျော်အထိရှိနေပြီလို့ကုလသမဂ္ဂကထုတ်ပြန်ပါတယ်။မြန်မာတိုင်းနိုင်ငံလို့တိုက်ပွဲတွေပိုပြီးပြင်းထန်လာနေတာကြောင့်နေရာစောက်ခွာထွက်ပြေးနေရာသူတွေပုံများပြားလာနေပါတယ်။ဥလာသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးရှုံးရေးဒီဇင်ဘာလ15ရက်ထုတ်ပြန်ချက်အရတော့မြန်မာနိုင်ငံမှာစစ်ဘေးရှောင်နှစ်တန်းနဲ့ချုပ်သေးကျ
ောင်း 5,000 နီးပါးရှိနေတယ်လို့ဒေသတွင်းသုတေသနအဖွဲ့တစ်ခုကထုတ်ပြန်ပါတယ်။မြန်မာနိုင်ငံကစစ်ဘေးရှောင်တို့အတွဲကမ်ဒေါ်လာ9တန်းကျော်အရေးပေါ်လိုအပ်နေတယ်လို့လည်းကုလသမဂ္ဂထုတ်ပြန်ချက်မှာဖော်ပြထားပါတယ်။တာမတိဦးကျော်မိုးထွန်းကိုကုလသမဂ္ဂမြန်မာကိုယ်စားလှယ်အဖြစ်ဆက်ပြီးတောင်းပေးအပ်ခဲ့ပါတယ်။ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်အဖြစ်နိုင်ငံကိုစားပြုမဲ့သူရွှေချယ်ရေးအစိုးကိုစစ်စစ်ရွေးချယ်ရေးအဖွဲ့ကဆိုင်ငံ့လိုက်ပါတယ်။အဲ့ဒီအစိုးဆိုင်ငံ့လိုက်တာကြောင့်လက်ရှိတာဝန်ထမ်းဆောင်နေတဲ့ဦးကျော်မိုးထွန်းကဆက်ပြီးတာဝန်ထမ်းဆောင်ရမှာဖြစ်ပါတယ်။ဦးကျော်မိုးထွန်းဟာ2020ပြည်နှစ်ကတည်းကကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တာဝန်ထမ်းဆောင်နေသူဖြစ်ပြီးအာဏာသိမ်းမှုကိုလက်မခံကြောင်းထုတ်ဖော်ပြောဆိုထားသူလည်းဖြစ်ပါတယ်။ကုလသမဂ္ဂမှာမြန်မာကိုယ်စားလှယ်ထားရှိရေးကိုမြို့သားညီညွတ်ရေးအစိုးရ NUG နဲ့စစ်ကောင်စီတို့အပြိုင်တင်သွင်းနေကြတာပါ။မော်ဘီနေရေမျိုးမှာ10မီတာခါတယူနစ်ကိုကျ2000ပေးသုံးနေရပါတယ်။မော်ဘီနေတောင်ပိုင်းရေမျိုးနယ်ဟာ10တပ်အားအတွဲဘူကလိကကယ်မနီတွေကုထုကုထဖြန့်ဝေပေးသူတွေကိုအားကိုးနေရတာပါ။အာနာမသိခင်ကတော့တယူနစ်ကိုကျ300နဲ့500ကြာပဲပေးဆောင်ရတာပါ။အနာတီဘီနောက်ပိုင်းကိုစီနိုတွေလောင်စာစီစင်းတို့တွေဆက်တက်မြင့်တက်လာပြီးနောက်ပိုင်းလက်စက်တအားခါလဲဒီယိုနစ်ကို1800ကျပ်အထိမြင့်တက်ခဲ့ပါတယ်။ဒီလာပါတော့နောက်ထပ်200ကျပ်ထပ်တဲ့သွားတာချောင်းဒီယိုနစ်ကို1000ကျပ်ဖြစ်လာခဲ့တာပါ။လောင်စာစီစေးတက်လာပြီးဝယ်ယူရခဲခဲလာလို့ဈေးတိုးကောက်တာဖြစ်တယ်လို့ရေမျိုးမီလီကော်မတီကထုတ်ပြန်ထားပါတယ်။
Uze no ne lausasi, senobe mid labe me. Did that twig on the city caro, where the machine la ango sequet piani daba? Shwene pazi chow sepio piabame. The way sequem baro digane, a cowshuisi, the chat dago, those at chowte kuneta winchin se pao nebari. When he got it, as she may so indo, the chat dago, the dog chat jasin la daba. Pazi caro. When he got it, and then meet the lapi, the man with the thing go to town to sing up a sea pony body to me. Kulo Nasin brigaded to it, Jesus to Demari, the man and Tamia, Gabby Balgani, Miaso Lomia Nebasi, Lou, Joe West Wendel Tariga, Sumo got down like body to me.